မင်္ဂလာပါရှင်ကျော်ထော Love Story YouTube Channel ကနေပြန်လည်ကြိုဆိုပါရစေစိတ်ဝင်စားဖို့ကောင်းတဲ့ပရလောကရဲ့ဖြစ်ရမယ့်ဇာတ်လမ်းကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေပါရစေဒီကနေ့မှဆိုရင်စာရေးဆရာမြို့ကိုအလင်ကာရဲ့ကျောင်းကြီးထဲမှာတညတာဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုအစားဆုံးတင်ဆက်မှာဖြစ်ပါသည်တင်ဆက်မှုကိုမစတင်ခင်မှာသစင်တို့ Channel ကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါသည်ဇာတ်လမ်းတွေတင်နိုင်သိရှိစေဖို့အတွက်ဘီနာချက်ပြီးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်ကျွန်ုပ်နေမြေတစ်ကိုခရီးထွက်ဖို့အကြောင်းဖန်လာတယ်အကြောင်းကတော့တရုတ်ပြည်ဝမ်မြို့မှာစပြီးတော့တကပလုံးတိုင်ကူးဆက်ပြန်ပွားကုန်တဲ့ကိုဗစ် -19 ကြောင့်ပင်ဖြစ်တော့တယ်အဲ့ဒီရောဂါဆိုအကြောင်းအားလုံးတည်ပြီးဖြစ်ကြလို့အကျေတဝင့်မရှင်းပြတော့ဘူးရန်ကုန်မှာရုံတွေဆက်ယုံအလုပ်ယုံတွေလည်းရောဂါကြောင့်တစ်ခုပြီးတစ်ခုပိတ်ကုန်နေရောဂါအခြေအနေကြောင့်တည်ယူပို့ဆောင်ရေးကားဂိတ်ယထာဂိတ်တွေလည်းပိတ်ကုန်တာကြောင့်ကျွန်တော်မှာအခက်တွေ့ရတယ်စောရီနေမပြန်မိခြင်းအတွက်အခုမှနောင်တရမိတယ်။ရန်ကုန်မှာလည်းအခုလိုအခြေအနေမျိုးမှဆက်မနေခြင်းပြန်ရဖို့လေမလွယ်ကူတာကြောင့်ဘေးကျန်နေချက်ရှိနေတော့တယ်။ကျွန်ုပ်ကတော့ငှားထားတဲ့အခန်းချင်းလေးတွေမှာရှိစုမဲစုပစ္စည်းလေးတွေတင်းစီထုတ်ပို့ပြီးအထောက်ပုံဘေးကိုထိုင်ကအကြံအိုက်ခါခြေပြက်လက်ပြက်ထိုင်နေစဉ်ကျွန်ုပ်ရဲ့ဟန်ဖုန်းမြည်လာတာကြောင့်ကြည့်လိုက်တော့ကျွန်ုပ်မသိတဲ့ဖုန်းနံပါတ်စင်းတစ်ခုဖြစ်နေတယ်။ဟယ်လိုအမင်းရှိပါကျော်စင်းလာအခုဖုန်းကင်တာဟုတ်ပါတယ်အခုဘယ်သူပါလဲဟဲ့အောင်ငါတောင်မှတ်မှတ်မိတော့ဘူးလားငါကြော်ကြော်လေးကွာမင်းနဲ့တခါနဲ့ကဲ့ရဲ့အတူနေခဲ့သူတောင်မှတ်မှတ်မိဘူးလားဟာကြော်စွာ sorry ဖုန်းကနံပါတ်စိမ်ဖြစ်နေလို့ကြော်စွာအေးကြော်စင်းငါလည်းအခုနေကိုပြန်ရောက်နေတာကြာပြီရန်ကုန်ကယောဂအခြေအနေသိချင်လို့မင်းစီဖုန်းဆက်ကြည့်တာအခြေအနေဘလို့လဲအေးကွာရန်ကုန်ကဆက်ရုံအလုပ်ရုံတွေပိတ်လိုက်ပြီတချို့မြို့နယ်တွေလော်တော်ချမေတော့ကြားတယ်ငါလဲရန်ကုန်မှာတောင့်တင်းနေပြီဖုန်းဆက်လာသူကလွန်ခဲ့တဲ့တစ်နှစ်ခန့်ကကျွန်ုပ်နဲ့အဆောင်ကကဲ့ရက်မှာငားရက်နေထိုင်သွားသူပင်တယောက်နဲ့တယောက်လဲညီအကိုပမာရင်းနှီးခင်မင်မိကြသည်ရန်ကုန်မြေကိုကြောခိုင်းပြီးနေပြန်ပြီးတော့မိဘအလုပ်တွေလုပ်မယ်ဆိုကပြန်သွားဒီမှာချလေကသူ့ကိုပင်ဖုန်းမဆက်မိသူကလဲကျွန်ုပ်ထံဖုန်းဆက်မလာတာကြောင့်မင်းရောနေရာမှာယခုမှဖုန်းဆက်လာခြင်းပဲကျွန်ုပ်ဟာရန်ကုန်မှာကြုံရသမျှခြေအနေတွေကိုကြော်စွာကိုပြောပြမိတယ်။ဟာမင်းအခြေအနေကလည်းမလွဲပါလား။အလုံးမရှိတော့နေထိုင်စားသောက်ဖို့ကခက်ခဲနိုင်တယ်။ဒီလိုလုပ်ပါလား။မင်းငါစီလာခဲ့ပါလား။လာခြင်းလဲလာဖို့မဖြစ်နိုင်ဘူး။ကြော်စွာရကားတွေကလည်းပိတ်လိုက်ပြီးမင်းလာခြင်းရင်ပြောငါရအောင်စီစဉ်ပေးမယ်။လာခဲ့ကွာငါတို့ခြင်းလည်းမတွေ့ရတာကြားပြီ။အေးကွာလာလို့အဆင်ပြေရင်တော့ငါလာခဲ့မယ်။ကောင်းပြီ။ညကျရင်ငါဖုန်းဆက်လိုက်မယ်။မင်းဘက်ကအစင်တင်တာပြင်ထားပြီးတော့ကျွန်ုပ်ကယခုအခြေအနေမျိုးမှာကြော်စွာဖိတ်ခေါ်တာကိုလက်ခံလိုက်မိတယ်။ညနေဆောင်မှာကြော်စွာထံကဖုန်းပြန်ခေါ်လာတယ်။သူတို့နေဘက်ကကွန်းလာပို့တဲ့ကတီရိမင်္ဂလာဈေးကိုမနဲ့ဖြန်ရောက်မယ်။အဲ့ဒီကနဲ့ကျွန်ုပ်လိုက်လာကကားသမားဖုန်းနံပါတ်တစ်ခု message ပေးပို့လာတယ်။နောက်တနေ့ညနေဆောင်မှာကျွန်ုပ်ဟာကွန်းကားပေါ်တက်ပြီးကြော်စွာတို့နေကိုခရီးဆက်ခဲ့တော့တယ်။ရန်ကုန်ကနေညနေ၄နာရီစထွက်တဲ့ကားဟာည၈နာရီခန့်မှာကျော်စွာရှိရာရွာငယ်လေးကိုရောက်ရှိခဲ့တော့ဒီပထမဦးစွာကျော်စွာနေထိုင်ရာနေရာကိုပြောပြမယ်ရန်ကုန်နဲ့မဝေးလာတဲ့အေယာဝတီတိုင်းဒေသမှာအင်ဂျီ150ခန့်ရှိရွာငယ်လေးတစ်ရွာဖြစ်တဲ့ရွာရဲ့စီးပွားရေးကတော့ကုန်းဆိုင်ပြိုရောင်းချခြင်းနဲ့စီးပွားရေးပြည်လဲတဲ့ရွာတစ်ရွာလေးဖြစ်တဲ့ကျော်စွာတို့မိသားစုဟာ၄ယောက်ဖြစ်ပြီးတော့သူ့အောင်မှာညီတစ်ယောက်ရှိပြီးစီးပွားရေးကအများနည်းတူကုန်းညံ3-4ချံစိုက်ပြုတ်ပြီးစီးပွားရေးချောင်းနေတယ်။ယခုမူကကုန်းတင်ပို့ခြင်းလုပ်ငန်းရပ်ဆိုင်ထားရတာကြောင့်စီးပွားရေးကလည်းထိခိုက်ကုန်ကြတယ်။သူတို့ရွာကကျွန်ုပ်လိုက်ပါလာတဲ့ကားဟာကုန်းနာပို့တဲ့နောက်ဆုံးကားလို့ဆိုရမယ်။ကြော်စွာတော့ကျွန်ုပ်ရောက်လာတဲ့အတွက်ဝမ်းသာအားရဧဝတော်ဝန်ကျေပွန်စွာနဲ့ကျွေးမွေးအိတ်ခံရှာတယ်။မိသားစုဝင်တွေကလည်းသဘောမနှောကောင်းကြတဲ့သူတွေပဲဖြစ်တယ်။ကျွန်ုပ်အနေအထိုင်မကျဉ်ချက်စီဘူးပြောဆိုဆက်ဆံကြသည်မှာမိသားစုရင်းချခဲ့တို့ပြီးဒါပေမဲ့ဘေးပတ်ဝန်းကျင်ကကျွန်ုပ်ကိုမယုံသင်ကကြည်နေကြတာကိုကျွန်ုပ်ရိပ်စားမိတယ်ယောဂါဆိုကြောင့်သူတို့စိတ်မှာဖြစ်ပေါ်နေတဲ့ခံစားချက်ကိုကျွန်ုပ်နားလည်တယ်အပြစ်မတင်မိဘူးအဲ့ဒီလိုနဲ့ကျွန်ုပ်တို့ရွာကိုရောက်ပြီး3ရက်မြောက်နေ့နေ့လည်စာစားပြီးလို့ကျွန်ုပ်နဲ့ကြော်စွာဧကန်းမှာရင်တွေးချမ်းတောက်ရင်းနဲ့ရောက်တက်ရရပြောနေကြတဲ့အချိန်ကြော်စွာဟေးကြော်စွာအောက်ခဏဆင်းခဲ့အောင်မင်းအိမ်ကဧည့်သည်ပါခေါ်ခဲ့ခေါ်တဲ့ကြောင့်အိမ်ဝရဏာမကျွန်ုပ်နဲ့ကြော်စွာလှမ်းကြည့်လိုက်ကြတော့လူစေရောက်ခန့်မှအိမ်ရှိမှတွေ့လိုက်ရတယ်အဲ့ဒီအထဲမှာခေါဝဝလူကစကားပြောလာတယ်
Now your ma, tiara garo, Arilua, tira, luci. Pagisa shilule utao? Eh, Kisao zagapale, kamanero buqua. Anna ni lule mapipu. Anna ni etiolo, atta and etua. So yin yare. Eh? Palo kisa miale. Genoneo, papa tale, menero diam a betta pupoqua. Kuna me edego, tainting tabu naru la corabe. Ha, a tape machine abe utao. Geno ede pa a malo milule. Mele tibare, a coopiani de yoga a tree and ego, a coso ye, shwada pipasi, that's art dane, twalu pialae, shwari when we tain the yisaka, nasata ye, when be yadi losons a sunny be, a coole me edigo nasata ye, tain the yisaka, we kaimalu la corabe, habia, do I shango anara, nanganya, lara mahopu, bayoga male machibu, da ngatabo, nasana loda mahopu, jozwa. They are long and low people, Piolo, Naha Usan, low Biara. Zozone Uta al, a pian lansaka pio soi, a tea and ya demas are pulari. Zozaga geno baga, a chow aga yeti bidoli, a coo a tea and nega, geno to baga, money that thou, saga wine or geno, win by yaro me man di lady. How gay? Dia u minu season tari a dine, geno ni beba me, season tadalo loba. Ha dozi, nabo ana bido. You are lonely, dear Bagamine, Jozwa. A coo at Nangane, a yimaho. Gavane was thy name yoga, my nalady. A coolo, nalle mutabilo. Jesu way to maui. A coo de carre to aja out. Like it, beba. Josin ye. Na anariqua. Nasi lama a coolo, piarelo. Me name is Sai Mabu. Niara ma coolo, pili de kisabe. I like to arome, Jozwa. Eat the nitty. Me, those are me. Yaniza la boy in a shula be me. Bamale arming in it. Geno abo anna needed Josago, Anna see a machine on Pio Bido, Shalu Zidu, Cosaya not like Bakerori. Now go to tell late Tima, same account and yellow yanni, Lancy Nizari, Josado Mitazu, Drilla Yari, Genoha, Shalu Zi Uta Ano Apoe, Cosaya not go like Balake Yarori, Shalu Zidu, Cosan Dore Niama, Shuane Kalalama Shidi, a saw a Utakusi o Pitti, a Niao de Kama. Eddie a yaha solo pizza. Sadin yon the coop, Piaman di yarori. Shalu di riga. Genoni will outaka a kandakango pia bidi. A tema than she lo tabo will taubido. Go fit tainting in the marriage. Jutin piercy and tahan duty. Tabi may tainting kaya do ye. Susu bama geno dio teta she needy. Shalu di piandore kama. Jango di ta lila jimidi. Janga tada jang piabi. Outama go and sadin and duyabi. Abodama sit and can tabo yari. Satin Zama gang a great bosom, solo tabido, Altama zero nayame, a can gang in gamma, sa a pilo sia, a can jim pibido, Eddie a can be ma, a bodago dapu, liga shidi, liga be ma, a can shibi, geno you tari a can alpama, a can't a can shinidi, yoga zao, zone a coaching tea, beta yara zao, ten the years a can a pee, domo ye ta hand duty. Jang be my jibo mind a cushiony be, Puinzi or Gangang Tomazwa, she lanity. Now Pimaro ja ain't a dwala, ma ain't a dwala in your piatari, don't under ain't a don't longo, Kerlan Lancy solo tari, Genoa jungle, Betsy ye, be la dao, Shuabesi miozi mi viani, Shuane jama, Chijin shall you mean in Nase Nibamia, Shawyama Pika, Shuane jang dwaya lambi de Pessima, Ludieta da juwin we ponuanly a shitty, Jang be belly maro. Pima vinui, patale, paudia, a pia young pima vanriga, a be more the two we, me be more the two twin a shinity, pima banri tine, to know you say dreamer, a mule a me popia ya matate, so you say the cool win lani midi. Tatanema, pima vango mido a you tare matidoli, to know do nemaro, pima bane, patta you a you shitty, mame of you de yalta, pima van ban mi baga, adi mame of you ha, bawa de shallow. So moody, so ya daddy, sudi. Pima ban ye, mimia lazi gamu. Paya ban limato. A male alama sin yabu. Kite, sudi, a you asa dame. Ancient a dream. Pima bin she, you know. Cody, peter jari. A you asa. Denoto, neighbor ma. Janita, she needs a pity. Pima ban it better be. The outer a dream needs a name yama. Bian we the deal win a day. Deno ye no job a sima. Does only your safety the low cans on ya meeting. Eddie cans are mumu. Lurang cans are boomabe. That's out Genoha. Go can I go noggle, second in lay lady? Eh? Geno noggle, second in lay a juma. A border jang waranama. Joe kanga, a canny windwaddy. Bong eat a cool lickany. No joe, drill a yaddy.
အဖြူအစိမ့်ကြောင့်ဝဆောင်လေးဝက်ပြီးတော့ကျောလေခန့်ရှိဆန်ရွှေရှိကိုနှစ်ဖက်ခွဲစီထားတဲ့ကောင်းမလေးတယောက်ပုံရိပ်ပဲကျွန်တော်ကဘာကြောင့်ရမသိတကူးလုံးချက်သိမ်းမွေးညင်းတွေထားမိတယ်။ဘာရင်းငင်းနေတာလေကွာကျော်စင်းဘာမှမဟုတ်ပါဘူးကွာ။ပြင်းလို့ကျောင်းနဲ့လှည့်ပတ်ကြည့်နေမိတာ။အေးဒီမှာမင်းရဲ့အဝတ်အစားအတုံးအဆောင်ရဲ့ညနေစာထမင်းချရဲ့ဖျားချင်အောင်ကောင်းအောင်လိုအပ်တာမှန်သ
ငါတယောက်တည်းမနိုင်မှုကအော်အေးပါကသေမာပေါ့ကျွန်တော်ကလက်ခဏင်းမြင်ရတယ်ပုံရိပ်ကိုကြည့်ပြီးအံ့ဩမှင်းတတ်နေချင်းကြောစွာတယောက်ဆိုင်ကယ်နဲ့အထုပ်အပိုးတွေတင်ကကျောင်းရှိရောက်နေသေးကိုပဲတတိမမုံမီလိုက်ဘူးရေကတော့ရတယ်မလားညနေဆောင်နေပြီရေချိုးတော့ကမိရတော့မစင်ရသေးဘူးကျောင်းကအခုနှစ်မှစောက်တာဆိုတော့မိရလည်းမတွေ့ရသေးဘူးဒါနဲ့ကြောစင်လူနေသေးလားဟင်ဘာဖြစ်လို့လဲမင်းဘာတွေ့ရလို့လ
mà hậu bà hậu quá, mấy chị ở đó thấy đó là bà phải lo lấy, bà mà hậu bà hậu quá, cái mấy gì chứ, ngã biết gì rồi nha, cha biết tham mày, chân nào, lưu ý tuổi này cái sao mấy chứ, cho cho đây ông nhất sinh nhật à, chỉ ở chế biết đó đấy, mấy đi ở trong trong mà sôi này mu, chân nào sáu cái hồ lì lưỡi biết sôi rồi đấy, tôi mà chân nào mất đi áo, thành ra thà này cái sao đó khổ khổ, xin em mi mà ý cái mà lưỡi bị. จะโน้กาเยี่ยช่วยอภิปรายมามีอะไรอย่างไรมีเงื่อนงูตีช้าเปลี่ยนด้วยจีมีรอตีช้ามีอะไรอย่างไรมีเงื่อนมีมันต่อเลยมีมาจนหูวิดาพี่จุ้ยนี่อย่างไรอ่ะคือโลนี่ยามิโก้ไม่เคยได้ยาวลาเซียจังมั่งสีราจังไหมมองน้องไม่เจอสิทำไมซะอาใจเปลี่ยนอยู่ตัวไหมเจ้าตีมาไม่ฟังอภิปรายเลยตีนี้ยากามีมาตัวยาเดียวพยายามไม่จีแล้วในจะมีอยู่ลาเร มีเอียบีเข้ามาเต็นท่าเร่แต่คุกคุกเสือฟงเสือปอกว่าจะโน้กายิ่งชอบปีจีจ้าจ้าอยู่หลาเร่ทำไมใจงูสาตาวปีจีเนี่ยมาอีดันซาเป็นผิวลาบีผิดจีเจสุเวตังเอจีทำไมสายาระตะเกะไม่เนี่ยอีบากว่าง้ามิงอ้านานีระใส่เทปามาไม่ทันเนาะมาวเนบีง้าพี่โน้ไม่ตังเอจีแต่คุกคุกพี่ฟงเสือปะจ้าจ้าทางอ่ะเอริสก้าดูดีอาใจจ้าเป็นยาเร่สก้าเวตัวบงสังอ่ะ จโนกูท้าเกียมาโกเซมัชฮังกะยันนามาอัตเทนาเลปอนีเดย์เซมาบูบานีตังเอจียะงาเซมจีวารีเซจัลเลชาดาเปียชัวกาอวิจิมามาฮูตาจ้าจ้าเซมัชฮามาสูลูจโนกเซมปีจังเปียนเปียวปีเจจ้าจ้ากาจโนกูโนเซปีเซนเกบอตเตปีโรชัวเบสีมานีทว่าขวาตัวรีเชคูกาเตซิงนีเดอคันอัจจุยจโนกเดียวเทตาชีนีเดย์จโนกาจ้าจ้าจูลาเรพยองไนกู กระเดียนบีคงมามาเท่านี้บีกระเดียนมาเลี้ยงเงาฟงจีนี่มีดิเช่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 จันโอกาเฟซบุ๊กมาตัดเรื่องคู่พันนี้สิอปอดจะมาเชิดันเดชเช่จ้าลายยาราจาวสักคนในท่าไทยวีตีชานาสเวมีดิจันโอนาจามาเจมาฮูเชิดันสลัดทว่าปอนี้เซ็มพิจิจันโอเก่าหน้าบ้านวีจีตัวมีเจมาอปอดจะมาเดียวยาวเช่นนี้พี่มาตีชานี่พี่โมนี่ดูนี่ทว่าพี่ก็จันโอตีลูลาเร่ได้จัง เอ้ยมาอัตตาสิบีแล้วในดามิโกชูกาอปอดจะกดจับพอลีก็อันนี้ชีดันพ่อปีแล้วในดามิโกมีมาพูดไหมอปอดจะกดเชื่อพ่ออยู่ตลอดเกลอรีอปอดจะยอดเด็กค่ะขณะยาปีรอจะโน้ยอาการเตะอาการเว็บประตูเงี้ยสองปีแล้วในดามิโกสักคนเนี่ยเขาเล่าในไลท์ต่อเฮ้ยไม่ประตูเลยเฮ้ยมาปีนี่ลีไม่ห่วงอันนี้ยังมาปีบ่าวูยันนี่อ่ะตุยอะไรไม่กลิ่นมา จะเอาอาคันอปอเตเรมาอาคันตัวเล็กแค่ปีหุ่นตัวราจาจะเอาการล้างอบโยไล่เชื่อไหมอะไรรู้ไหมจะเอาเลยอาคันอัดด้วยปีหุ่นไล่ต่อเลยฮ่าไปเอาตัววาเลยไปดูมาชิมันในวาละจะเอาอันอันเต็นอะไรจังจังจังมีเพื่อตัวยาเรียจังก็ไม่มาเปลี่ยนวันตัวยาอาคันตัวจะเอาไล่วันตัวปีรออาคันจะคือลงเล็บไปเลยแล้วในเดือนมีนาทุกวิชาตัวเลยลูซูลูเอเยี่ยมมามันมีตัวยาราจังไหม จันโอกาวิเกียคัสวานีเอาท่ากูสิ่งหนาบีอาการเนี่ยวุ่นวี่เอียบอดเลยยินเนี่ยเบลี่สันสันเปล่าสงตัวเลยจังวุ่นสูเนี่ยมิงกี้อาจารย์หัวตัวเนี่ยมีดอรี่อู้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 อ
ချလိုက်ရင်ဖျောင်းနိုင်မီမိတ်ပြီးဖျောင်းရှိခိုးပြီးအိတ်ဆက်ဖို့ပြင်လိုက်တယ်။ဒါပေမဲ့ရုတ်တရက်အိတ်မပြောသေးပဲမျက်လုံးမှင်းနေမိတော့တယ်။တောက်တောက်တောက်ကျွန်ုပ်ခေါင်းရင်ပိတ်ထားတဲ့မှန်တကားကိုတစုံတစ်ခုလာတိုက်တန်ကြောင်းကျွန်ုပ်ကိုဆက်ခနေတုံသွားမိတယ်။အဲဒီနောက်ကိုဟာကိုအားတင်းပြီးထထိုင်ပြီးတော့လက်နှိပ်တမ်းပြီးနေပတင်းပေါက်မှန်ကိုထိုးကြည့်လိုက်တယ်။အာအောင်မလေးဗျကျွန်ုပ်ကစပင်းမွေးတွေထောင်ထပြီးခေါင်းဟာပုတ်လုံးခန့်ကြီးသွားပြီးထင်မှန်မိတယ်။အဲ့ဒီလိုပဲကြောက်လန့်မှုနဲ့အတန်းချစ်អော်လိုက်ပေမဲ့အတန်းမပြလျက်အရှရှသာထွက်နိုင်တော့တယ်။ကျွန်ုပ်လမ်းနေတမ်းပြီးရောင်းအောင်မှာမြင်တွေ့ရတဲ့မြင်ကွင်းမြက်ဖြူစည်းလမ်းကစပင်းဖိုးရုပ်ဖားရနဲ့မျက်နှာတစ်ပြေလုံးသွေးတွေလက်လက်ဆက်ဆက်စီးကျနေတဲ့ရုပ်သွင်တစ်ခုဟာကျွန်ုပ်ခေါင်းရဲ့မှန်ပတင်းပေါက်အပြင်ဘက်မှာရှိနေတာကြောင့်ဖြစ်တယ်။ကျွန်ုပ်ကတော့အရာပေါ်ထိုင်ရက်သားနေတကူလုံးလှုပ်ရှားမရအောင်ဖြစ်နေတယ်။လက်နှိပ်တမ်းပြီးကတော့အဲ့ဒီကြောက်လန့်စရာမျက်နာကိုထိုးရက်သားဖြစ်နေတယ်။အဲ့ဒီမကောင်းဆိုးပါကြောက်စရာမျက်နာကြီးဟာကျွန်ုပ်ကြည့်နေစင်းမှာပင်တပြေးပြေးမှန်အနီးကိုနီးနိုင်သမျှနီးအောင်တိုးကပ်လာတော့တယ်။ကျွန်ုပ်ကတော့ဦးအသေးအစရှိတဲ့အတွင်းကလီစာတွေပြုတ်ထွက်ကုန်ပြီထင်ရအောင်ကြောက်လန့်နေတယ်။ထွက်ပြေးပြီးတော့ငဲတန်ပါအောင်အော်ဟစ်လိုက်ခြင်းနဲ့ဒါပေမဲ့နေရာမှအနေငယ်မှလှုပ်လို့မရအာစည်းထက်ခံရသူလို့ပါဇက်တောင်ဟမရရှင်ဘက်ကစပြီးတော့ဟစ်ကျွေးမီအော်တန်မှာလဲเจ้าနာအယောက်မှာပျောက်ကွဲကုန်နေကျွန်ုပ်ကြောက်လန့်မှုကိုဖော်ပြရန်စကားလုံးတောင်မရှိဘူးအဲ့ဒီမကောင်းဆိုးဝါးမျက်နာကြီးမန်တကားဖောက်ခါရှေ့ဆက်မတိုးလာပါစေနဲ့ဟူ၍သာကြိတ်ပြီးတော့ဆူတောင်းနေတယ်ဒါပေမဲ့ကျွန်ုပ်ရဲ့ဆူတောင်းမပြေဘူးကြောက်စရာမကောင်းဆိုးဝါးကြီးမန်ကိုဖြက်လျက်တပြေးပြေးကျွန်ုပ်နဲ့မျက်နာနဲ့မနီမဝေးကိုရောက်လာတဲ့စူးရှပုတ်အပ်တော်အပုတ်နှံ့ကြီးကကျွန်ုပ်နှာခေါင်းကိုမခံရနိုင်စွာတိုးဝင်လာတယ်။ကျွန်ုပ်ကဝိုင်းဝင်းအော်ဂလီဆန်ပြီးရင်ဘတ်မှပြုတ်တက်ခါအာမိမတက်ဖြစ်သွားရတယ်။အဲ့ဒီအချိန်မှာပဲမန်ကိုကြော်ပြီးလက်နှစ်ဖက်ပါထွက်လာပြီးကျွန်ုပ်ရဲ့လက်ဘင်းကိုဖြင်းညစ်လိုက်တာကြောင့်ကျွန်ုပ်မှာမျက်လုံးကြီးပြုတ်ပါဇက်ကြီးဟာကလေဘေးမှာတင်းကျပ်စွာညှစ်ထားတယ်။လက်နှစ်ဖက်ကြောင့်အသက်ရှူမဝဖြစ်နေရတော့တယ်။ကျွန်ုပ်လက်ကလက်နှိပ်ဓာမီမှာလည်းကတင်အောက်ကိုပြုတ်ကျသွားတယ်။ကျွန်ုပ်ကတော့တင်းကျပ်စွာလက်ရမှုကြောင့်အသက်ရှူကျက်ပြီးတော့ခေါင်းပင်မူးနောက်ကတတိလစ်ချင်တလိုလိုဖြစ်လာတယ်။ကျွန်ုပ်ကတေးရတော်မီအရေးနဲ့ရင်ဆိုင်နေရပြီဖြစ်တယ်။ကျွန်ုပ်လည်းလေဘေးညှစ်ထားတဲ့လက်မှာပို့ပြီးတော့တင်းကျပ်လာတယ်။ကျွန်ုပ်ကဇောချွေးတွေပြန်ပြီးတော့လှုပ်ရှားယုံကန်ကြတယ်လူကနေရာမှတလက်မပင်မရွှေ့အဲ့ဒီအချိန်မှာကျွန်ုပ်ရဲ့ကိုယ်ထဲမှာအင်အားကြီးမားတဲ့အားတစ်ခုပေါ်ပေါက်လာတယ်။လူတယောက်ရဲ့ကြောက်စိုးကြောင်ဖြစ်တဲ့အားမျိုးလိုဆိုရမယ်။ကျွန်ုပ်ရဲ့ကိုယ်လက်တွေဟာတပြေးပြေးနဲ့လှုပ်ရှား၍ရလာပြီးလက်နှစ်ဖက်နဲ့ကြောက်လက်ဘင်းကိုဖြင်းညစ်ထားတဲ့ဆိုဆွဆွဆေးထန်းထန်းလက်နှစ်ချောင်းကိုခက်ခက်ခဲခဲဆွဲဖြုံနေမိတယ်။ကျွန်ုပ်ကတကူလုံးအကျိုးတွေထောင်ထားတဲ့အထိလက်နှစ်ဖက်ကိုဆွဲဖြုံနေရတပြေးပြေးနဲ့ညှစ်ထားတဲ့လက်တွေပြေလျော့သွားတယ်။ဝိုးဟမ်ဟမ်ဟမ်ကျွန်ုပ်ရဲ့လက်ဘင်းကိုဖြစ်ညှစ်ထားတဲ့လက်နှစ်ဖက်ကိုဆွဲဖြုတ်ပြီးလက်နှစ်ဖက်ကိုရှေ့သို့တွန်းထုတ်ထားခြင်းအဲ့ဒီလက်နှစ်ဖက်ကကျွန်ုပ်ကိုအားနဲ့ဇက်ခနဲစောင့်တွန်းချလိုက်တော့ကျွန်ုပ်ဟာကရင်ပေါ်မှာဒလိမ့်ခေါက်ကိုအောက်ကိုပြုတ်ကျသွားတော့တယ်။နာကျင်မှုနဲ့အတူကျွန်ုပ်ကနေရာမှမထနိုင်သေးပဲအသက်ကိုအငမ်းမရရှူဆိုင်နေမိတော့တယ်။တကူလုံးလေချွေးတွေနဲ့ရွှဲနေလျက်လူကမောပန်းတုံကြီးလျက်ရှိနေတယ်။ကျွန်ုပ်ကတုံလုံးချောက်ချကြောက်မဖွယ်ရကြုံလိုက်ရတဲ့အဖြစ်ကြောင့်သွေးပြက်ကြောက်လန့်နေမိတယ်။လက်နေတမီးမှကျွန်ုပ်လက်ကလွတ်ချပြီးကျွန်ုပ်လဲကျနေရမနီးမဝေးမှကျနေတာကြောင့်လက်နေတမီးကိုလှမ်းယူလိုက်တယ်။မိကပွင့်လျက်အနေထားအတိုင်းပဲကျွန်ုပ်ကပတ်ဝန်းကျင်အမှောင်အတွင်းမလုံမလဲတမီးထိုးကြည့်ပြီးဂရေမော်ထိုင်ပြီးတော့ဖျောင်းနိုင်ကိုမိထိုးညှိလိုက်တယ်။အလင်းရောင်အနှင်းငယ်မြင်လိုက်ရမှစိတ်နှဲနှဲတည်ငြိမ်သွားရတယ်။လူတကူလုံးကတော့တဏီကုံအလုတ်ကျန်းလှုပ်ထားရသူကဲ့သို့မောပန်းနှုံးချီလျက်ရှိနေတယ်။မကောင်းဆိုးဝါးခေါင်းရဲ့လက်ကလွတ်မြောက်ဖို့အားထုတ်ကြိုးပမ်းစဉ်ကဖြစ်ပေါ်လာတဲ့အာအိမ်မျိုးမှာအိမ်မီးလောင်နေလူတယောက်ဟာလူသုံးယောက်ခန့်တဲရမှာဖြစ်တယ်။မှန်ပြီးတော့ကြီးကိုမီးလော့ရတယောက်ထဲတဲယူပြီးတော့အိမ်မီးငြိမ်သွားလို့ပြန်တဲခိုင်းတဲ့အခါပြန်မတည်နိုင်တဲ့အဖြစ်မျိုးကျွန်ုပ်မြင်ဘူးကြုံဘူးတည်းကျွန်ုပ်အဖြစ်ကအဲ့ဒီအဖြစ်မျိုးနဲ့စင်စင်တူတယ်အသက်ပြေကြောင့်မမြင်နိုင်နဲ့စိတ်စောစရာအတခုကကျွန်ုပ်အသက်ကိုကယ်လိုက်ခြင်းပင်ဖြစ်တယ်
ကျွန်တော်က တော့ အခု နေရာ မှာ ဆက် ၍ မနေ လို့ တော့ ဘူး ဒါကြောင့် ကျော်စွာ ကို အခု အညီ တောင်း ဖို့ သူ့ ရဲ့ ဖုန်း နံပါတ် ကို ဆက် လိုက် တယ် ကျွန်တော် စိတ် ပြက်လက်ပြက် ဖြစ် သွား ရတယ် ဖုန်း ဆက် ပိတ် ထား တယ် ဆို တဲ့ ဖြေဆိုသံ ကြား လိုက် ရတာ ကြောင့် မေ ကျုပ် ရဲ့ အခြေ အနေ ဟာ ဘေး ကျန်းမ်း ချက် ဖြစ် နေ ပြီ အခု အခြေ ရွာ ကို ပြန် သွား ရင် လေ ရွာ သား များ သိ ပါက တ ရွာ လုံး အမျက် ဒေါသ နဲ့ ရင် ဆိုင် ရ နိုင် နေ ကျွန်တော် ဟာ စောင့် ကြည့် ရေ လူနာ တယောက် ဒီလို ဆက် နေ ရန် က လေ ယခု ပင် တေဘေး လွတ် လာ တဲ့ အဖြစ် မိတို့ လုပ် 위 လုပ် ရ မည် မသိ တော့ ဘူး ကိုကေ ရ မဲ့ နေ တို့ လို့ စိတ် အတွင်း ခံစား နေ ရ မိ တယ် ကျွန်တော် ရဲ့ ဖုန်း က 나ယီ ကို ကြည့် လိုက် တော့ ည 2:00 ကျော် ခန့် ရှိ နေ တာ ကို တွေ့ ရ တယ် ယခု တညကိုဒီမှာပဲနေပြီးနောက်နေ့မှကြေးရွာလူကြီးတွေကိုအကူအညီတောင်းကနေရရွှေခိုင်းရန်တွေးထားလိုက်တယ်။ဝော့ဖြန်ဖြန်ဟာသွေးသွေးတွေအမလေးပြဝှေ့ဘုတ်ကျွန်ုပ်ကဖုန်းဆက်မရလို့ဖုန်းကိုကိုင်းကရှေ့ဆက်ဘာလို့ရမည်တွေးနေစဉ်ဖုန်းမှမော်ကိုတတောက်တောက်နဲ့ကြာတဲ့ကြာရလို့ဖုန်းစကရင်ဖွင့်လိုက်တော့မျက်လုံးတွေပြူးကျဲသွားရတယ်။ဖုန်းစကရင်မီနေဖုန်းမှမမြင်နေရသည်မှာသွေးဆက်တွေဖြစ်နေတော့ကြောင့်မီသွေးဆက်တွေဟာအပေါ်မှာဇက်တိုက်ပင်ကျဆင်းလာနေတယ်ကျွန်ုပ်ကလက်နဲ့တံမီးနဲ့သွေးဆက်ကြရာအပေါ်ကိုထိုးကြည့်လိုက်တော့ထိတ်လန့်စွာပြေပျောက်သေးခင်နောက်ထပ်ကြောက်မက်ဖွဲရာမြင်ကွင်းတွေ့ရပြန်နေကျွန်ုပ်အပေါ်မျက်နှာချက်တွေကခေါင်းတစ်ခုလုံးကြီးနေပြီးမျက်နှာမှာရုပ်ပြက်ဆင်းပြက်ကြီးမွားခြိုင်ခွက်၍ကိုခန္ဓာမှာလည်းအယိုးတွေကြီးမွားလျက်ပိုက်ထဲကဥတွေဟာအပြင်ကိုတွဲလောင်ချလျက်ဖြင့်လူတယောက်မှကျွန်ုပ်မျက်နှာချက်အပေါ်မှာကက်လျက်ရှိနေပြီးသူ့ရဲ့နောက်ဆီသို့ထိမိတိုင်ခွက်ဝင်နေတယ်ခေါင်းကြီးလိမ့်လျက်နဲ့ရှိနေကသူ့ရဲ့ကိုယ်မှာသွေးစိမ်းရှင်းရှင်းများဟာကျွန်ုပ်ရဲ့ကိုယ်ပေါ်ရေချိုးသလိုကျလာတာကြောင့်ကျွန်ုပ်ကကြောင်လန့်တကြားအော်ဟေးလိုက်မိတယ်ကျွန်ုပ်ရဲ့အော်တန်ကြောင့်အဲ့ဒီကြောက်စရာကောင်းတဲ့အကောင်ကြီးကမျက်နှာချက်တစ်လျှောက်အရှိတော်လှင်မြန်စွာပြေးသွားပြီးနိုင်ရန်တဝတ်တစဉ်ပုတ်ကနေခုံချရင်ကျမ်းမြေမောရောက်တဲ့အခါကျမ်းမြေတလျှောက်လှင်မြန်စွာနဲ့ပြေးလွှားပြီးကျွန်ုပ်ရဲ့ကရင်အောက်ပြေးဝင်တာကိုရိတ်ခနဲတွေ့လိုက်ရသည်ကျွန်ုပ်ကညီဆိုးဆိုးသွေးတွေတကူလုံးပေးစွန်းလျက်ကြောက်ရွံ့မှုတွေကြီးစိုးနေတော့တယ်ကရင်အောက်တို့လည်းကြောက်စရာကောင်းတဲ့အကောင့်တကောင်ဝင်သွားတာကြောင့်ကရင်မောစောင့်ကြောက်ထိုင်လျက်နေဘဲဘက်အချမ်းကထွက်ခါကျွန်ုပ်ကိုတက်ဖြတ်မိလား၊ညဘက်အချမ်းမှထွက်လာမိလား၊အောက်ဖက်ခြေရင်းမှထွက်လာမိလား၊တွေးကြောက်၍အရက်လေးမျက်နှာတက်မိနေထိုးကြည့်နေမိတော့တယ်။ဂရီခေါင်းရင်ပိုင်းနိုင်မှုကနိုင်ရန်ဖြင့်ကတ်ထားတာကြောင့်ခေါင်းရင်ဘက်ကိုတိုးကပ်နေမိတော့တယ်။ဒါပေမဲ့လည်းအစိုးရကြုံရသလိုမှန်ပရင်းပေါက်မှထွက်လာမိကိုလေကြောက်နေမိပြန်နေ။တိတ်ဆိတ်နေသောညလူကြီးတိတ်သောနေရာတရေချောက်သောနေရာရောက်နေရသည်ကျွန်ုပ်ရဲ့အဖြစ်ကမိမကြောက်ရွံ့ထိတ်လန့်မြေကိုခံမှန်းနိုင်ကြပေလိမ့်မည်ကြိကြိကြိဝုတ်ဝုတ်ဖျားဖျားကဲတော်မူပါအရက်လေးမျက်နှာကြီးလန့်စာကြိနေစင်မှာပဲဂရင်အောက်ကအသေးရစပွဲတကြီးကြီးမိတန်ကြားရပေဂတင်းမှာလူ3-4ယောက်ကင်မြောက်တယ်လို့အပေါ်တို့ဝုန်းကနေဝုန်းကနေ3-4ချက်မြောက်မြောက်တက်သွားပြီကျွန်ုပ်ကဂရင်အောက်ပြုတ်ကျမည်ဆိုလို့ဂရင်ခေါင်းရင်တန်းကိုကြစ်ကြစ်ပါကိုင်းရင်ဖျားတနေမိတော်တယ်ဂိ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 အူကရင်လှုပ်ပြီးတော့အခန်းမှာအကြတဲ့ကြားရလာအောင်မင်းမိနစ်ပိုင်းမြငိမ့်သက်သွားပြန်နေကျွန်ုပ်အခန်းအနီးခေါင်းရင်ပတင်းပေါက်ဘေးမှာပေါင်နေတယ်ပြင်းမပင်မှာငှက်ဆိုးထိုးတဲ့ကြားရပြီးတဆက်တဲ့ကြောင်းအနီးမှာခွေးတကောင်ရဲ့စရင်းငင်စွာဥဒန်းကကြောက်ရွံ့နေတဲ့ကျွန်ုပ်ကိုပို့ပြီးတော့တွေးပြစီပြန်နေဝါဖြူဖြူဖြီအရိခဏမှာပြီအပေါက်နှံ့ကြီးတစ်ခုဟာကျွန်တော်ရဲ့နှာခေါင်းဝါသို့တိုးဝင်လာတာကြောင့်တော်ဝော်ဝော်နဲ့အန်ချလိုက်မိတော့ဒီရှက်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 ကျွန်တော်အန်လိုက်တဲ့အခါမှာအနေငယ်လူကတက်တာတလို့ခံစားလိုက်ရတယ်အဲ့ဒီအချိန်မှာပြီကျွန်တော်ရဲ့ခြေရင်းဖက်အခန်းမှာခြေတံတွေကြားလိုက်ရတယ်လို့ခုံရွှေတံစကားပြောတံတွေကြားနေရတယ်လူ50-60ဦးထက်မနည်းတော့လူတစုကျွန်ုပ်ချင်းရင်ခန်းစီမှာရောက်နေကြဟန်တူတယ်။တယောက်တစ်ပေါက်စကားပြောတဲ့အွင့်ကြားနေရတာကြောက်မယ်။ကျွန်ုပ်အံ့အားသိမိရပြန်နေ။အခုအချိန်မှာဘသူတွေကများကျွန်ုပ်ချင်းရင်ဘက်အခန့်ရောက်နေကြတယ်လဲဆိုရင်မိကုံးကိုကျွန်ုပ်မတွေးတတ်ဖုန်းကိုဖွင့်၍နာယီကြည့်မိတော့3:00ထိုးလို့ပြီ။နောက်3:00အောင်အင်းနေလိုက်တော့မိုးလင်းတော့မယ်။ဒါပေမဲ့အောက်ဖက်ခန်းမှာလူတွေဟာညီသူများဖြစ်တီကို
ཁང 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 ཁང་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 ཁང
ကျွန်ုပ်လေအခန်းတကားစီရှောက်သွားပြီးအတမကြားစီဖို့အတာကျိတ်ဖွင့်လိုက်တယ်ပြီးမှအခန်းကြီးကဲ့ရဲ့အောက်ဖက်ခန်းကိုသွားပြီးတော့ကျွန်ုပ်ရင်ဘက်ခန့်အမြင့်မှန်တကားမှတစင်အတွင်းကိုချောင်းကြည့်လိုက်တယ်ဟာအာမေရိတ်တန်ပြုတ်ပြီးမှအပြင်တို့အတန်ထွက်မီဆိုကကိုယ်ပါစားကိုလက်နဲ့ပြန်အုပ်လိုက်တယ်အံအောမှုမယုံကြည်နိုင်မှုနားလေဝေဝေးရခက်ခဲမှုစတဲ့စိတ်ခံစားမှုတွေကျွန်ုပ်ရဲ့စိတ
เมื่อลงเย็นมีเงินงูเอาหน้ากับเล่มขันในเนี่ยมีเงินมีจังหวะส่วนใหญ่เลยมาบูจะเอาเชียงกันมาขันดีเสียมาเที่ยวเนี่ยจังหวะจะสู้จังตันนี่จ้าดิแต่พัดเช่าเขาซาเต็งกงนี่ชอบีดอเลยมาเช่าแล้วทับีอพยูเซงเวทารีจังหวะจังดูดีฮะเป็นยาวคอยทันบีอพยูเซงเวสียมาเที่ยวปลัดบอมาจีนี่เดี๋ยวสาวก็ไล่กูนี่เดี๋ยวเอาคู่ลูกเชียงมีมาอันนี้มีเงินงูไม่ยอมจีนายพยาบี นอกทุจริตคู่กาอาการอภิเษกมีสักครู่สาดเจ้ามาสาหลบปีจ้าชูบีมีอาคู่อาการหาโอมีฮาวน์ชูยุนเลียชินีดีนอกทุจริตมุตคู่หาอาการเนี่ยมามีเจ้าหนุ่ยทอนี่ท้าเจมาชีเวนี่บ้าเกิดตัวอะไรขับบ้าบ้าลินีดีมาทุจริตนอนหลับเลยจันโอ้ประเดี๋ยวบ้ามาตั้งสิทุจริตโลเนี่ยมีเงินงูเจ้าเงี้ยจีนี่มีสิปลัดบ้ามาสาเลยจีนี่ดีเสียมาหาสาเยจีงูจะปีรอ เจ้าหน้ารีบเล่าเลยปีโรจโนยันนี่ยังปริมาบอกสายจีลาโรสาวงูยินนี่เจ้าหน้ารีดีฮาเลยจโนชินี่ยังปริมาบอกจีลาจารีฮะแต่ก็ลงสีอมวยอมยินวิทางท่าเกาเน่ใส่ด้วยเทมิดาลูเจ้าอยู่จะเช่าลงเส้นจะลาเลียสีเลยจโนกูใส่จีนี่เดียสยามาบ่าววิเจ้าหน้าจังดูอาโลเมื่อลงยามาผิวเรตีเต็มเพียบีเมื่อเส้นผิวจีพี่นี่ตัวจัง จะเอาเจ้าละมีราพี่ดิเจ้าอยู่ในเรือจ้ามาตะคุดดีท่ามีดิอะไรก็รอเสียมาเนี่ยจังดูลีดีกามาพี่มาวันอพยารีปั้นเสียนท้าจ้าจีเมนพี่ดิขนาดมีดังจะเอาเสียเลจีบีก้าวหนึ่งหัวแบบพี่เลก้าสาวสตีนีจ้าเบียนิจะเอาอบอันนี้พี่ไหมไอ้ยังมาจุยาลูใส่ตาตายายามีดิตาเจ้าปริมพากาเลทรอยอันลูมีเบียงอ่ะติงคะแนนตรงตัวเลย喔喔喔喔！对吧？喂，阿妹，给家娃哦啊！哎呀，对吧？喂，阿妹，给家娃哦！这弄列车员票子，你别忙，等个呢，等到边，啥子俺们那家嘛？哦，车队挂架工的喽，那俺们嘛嘞，阿看阿转票价来高那家，阿看转嘛，张那张头瑞个，对等的爷爷呢，那先说哦，你等瑞个，俺也不等呀。 แต่ขณะจะอัดเวสุญญ์เงาเนี่ยจะโนกาขณะเจ้าจีนี่ยามาชัวร์กาลุรีพี่ขอบุตรียากาอะไรเนี่ยมาอยู่อาศัยดูแต่หงดูพี่เกลอรีจะโนหาเจ้าหน้ารีเนี่ยเสียมาเย่ทูจารีเฉยอันนี้รีโกแต่ที่ไม่ยารอและตลอดเงินจังจังพิวจ้าเช่นจังอาลงทุกข์ยากงนี้จะวิสุรีอัดวิธากามาจีสุรีเฉยนี่เลยและในทามิโกและจะพามากายงาเนี่ยเลียลากเรลลามา แต่สิชัวร์สิ่งที่อโมพังมาจากพี่ลาเคมีสิจะโน้ตได้ตัวชัวร์ว่าสิมาสังเกตสิมีอย่างนั้นยังไล่ยาราจังวันนั้นอาจจะตัวมีเดียวสังเกตเสียขณะยับบ้าเอาเห็นเจ้าสิแต่ก็ลองตัวรีเน่ไปลูบเชลาราเล่หาเจ้าจ้าไอ้ยาไอ้ยี่จีนี่วิชัวร์อันยันตัวยาเอาไปเชลาราเล่เอาไอ้ยันพี่อ้อมมาเจ้าสิยังงั้นใส่ปูนี่วิสังเกตมา จะโน่นนี่ยาวเทอะค่ะยาตัวเร่มีอย่างจังสังเกตมาโก้แต่ก็ส่วนมาตัวยาลู
มีหลักการจริงจริงจ้าวสาวนกสัตว์ดาวเพื่อใจมีเพื่อตัวเลี้ยงแก่น้องมาป้าลาเร่จ้าวสาวนี่มีเพื่อตัวอเมริกาอันนั้นจะหันเปียงตัวจับไปจ้าวบ้าก็จีบจ้าวหลานนี่จะหันเนี่ยสี่นี่จ้าเร่แต่จ้าวสิสังเกตว่าอเมียนจ้า จ้าวสาวก็รอดจีสังเกตว่าจ้าวก็จะเข้าลูกชาวต่างชาติมองทั่วค่ะตัวเอวายเนี่ยมองเหวี่ยงเกเรแต่จ้าวสิเอ็มอเมียนจ้าสยามารีจ้าวนารีอาการเนี่ยเป็นมินิจาระลูจีรีตัวพี่ชายเอาเลยกว่าฮะดีกว่าอพยพมาหาเชียงใหม่เอ็มบอกได้ยอดเดียกค่ะจ้าวสาวเนี่ยมีรีอารมณ์เพื่อนเลยได้จ้าวแต่เอ็งลงเลยเล่นถึงตัวเลยจ้าวสาวมีบ้านมีอะไรเอียกันโน่ละจ้าเลยเมื่อฟงสัตว์จ้าว งาขี้ส่วนยังฟงปะทีทางตัวลูกอาตุนชาระแต่ยังน้องมาฟงอยู่จีโร่เมื่อขอทารีฟงกอรีอเมียจีตุยลูไล่ลาระตอนนี้เราบอกลูกบ้ามาพิจารณาเฮียงาป้าพี่ยามาเลยเชียวเสียดาวปีงาพี่ยาตีชานาท้าจะโนกาจะยังเราเจ้าลายยาปีลอยยานี่อาเช้าค่ะเช้าเกิดในบีโมเจ้าสาวปีลาเรศีกว่ากูอันนี้ไม่ยามมอชาเลยมีเลยนาท้าจ้าวสิ ลูกเกเรนั่นนี่จ้าก้าดีเนี่ยมาไงอาจีอาจีเล่าตัวบุเรไงยังเธอเจ้าเมย์โอ้มีห้องนู้นนี่ดิเจ้านี่พิวจ้าไปอาจารย์พี่เวเมย์อาเชยโมสัตย์นี่เดี๋ยวสาธิงกันอ่ะเจ้าน่าเจ้าดูเรนี่สยามาเดียวอับบาเอาไว้แต่แค่ลงเอาปองเอาเยาว์ตัวดิพี่มาอะไรเจ้านี่อาเทพยังสาวไรจีไม่งูท่าละอะไรเจ้าเมย์เจ้าสิฮิตาตาสูเข้าใจเจ้าสิไม่จงเกียร์ละ ปลาโลกาดาวรีเว็บบอกงาตัวผู้บีมาตัวมีรากะงาเฉยประตูรีกะซาเต็มเลยน่าอักขันเฉยอันนี้มาดูราเรียวมุมมันมานาเรียวอาซาซากว่าฮึงงาเราตั้งยาโลแต่ยังเจ้าเขยาระเจ้าดูตีร้องไหมมันน่าจะมาลูจีรีโอโจจังพี่อพยาบีเนียพยองใครไม่กว่างาอาซาเกลียใส่เทนีรากะเมนตะโกลงเลตัวรีเนียี่สิบสองปีนีราเวตัวรีอาเปียปีลาเล ยี่ชูไลโอยี่ชูราโรฮอบียี่ชูเมนียงงามตัวเยวเมื่อมาไลเคตัวปีเรียจังยี่ชูยินเนี่ยพี่อพยาเมจันนุเนี่ยดูจ้าจ้าเย่มีตาสูฮะโมลินเนี่ยทีจันนุจงเกียรีเช่าละมูอาจารย์เสวนดาจานาทาวีเนี่ยอุกงซงเกียรีนอตียามาเสียวลูจีรีโกจูจังพี่อพยาเบจ้าจ้าก็จันนุอาจารย์นอเนี่ยตะคุท้าปีบุตรตั้งสุรอพงยี่จังวิ่งดูเสียมา นี่เสียอัตเตปีลาเร่จะเอาแต่ยาเจ้าเกียร์สาธิตจังหวะจะเอาโจ้จวนนี่แต่ช้าลู่ต้องยาวตัวกาจะเอาเย็บเสื้อเรื่อยแจ้งเงาตัวอยู่พิจารีจะเอาการอแต่ช้าตัวเรื่อยเสื้อทบุนี่จีจะเอาหน้ากันยืนดูเกียร์เร่เงยยิ้มจังพิวจ้ากาจังหน้าจังตัวเรื่อยตัวแต่เดียเย่หมิงเว้นดูเกียร์เร่แต่ก็ไปทารีเอรีอาคังอูจะเอาหน้ากันช่องจีเรียนนี่ยามาน่าจะจีบยันช่องจีมีเร่อาคังอารอ เสด็จด้วยตัวข้าพ่อมาอัตยเมตตาเวเมลีบลีเดอร์ปารีนการีไปทารีเอรีอาคามาพี่มาป่วยป่วยไปมีข้าลงพี่เปลี่ยนเจนีรากูจุลัยยาบารอรีฮักเกวาชีที่กินิตันสินุชเนกานิสายสยามยูโกอลิงกายจังจีเดมาตัญญาตาสูเดปราโลกายพี่เอ็มสันหลังเอาตะบกุอาซาส่งเดนสักเฮียพี่ปารีชีสันหลังลิโออาลงอัจจัยจุเมลุทิมารีสันหลังเอาหนุ่ยเดนสับปีโวอัจจ์นายมาตันสินุรีเปลี่ยนส่งจีบามิชี